ဥစဉ်မေးလို့ရမေးကောင်းတော့ဒီဥစဉ်တို့ဒီမြန်မာနိုင်ငံမှာဒီတက်ကြရတဲ့ရှိအဲ့ဒီတက်ကြရကြမှာဥစဉ်တို့ဒီရခိုင်ဥစဉ်တို့ဒီတက်ကြရနေဒီပမာတက်ကြရကတူနေတယ်အဲ့တော့ပမာလူမျိုးတွေတက်ကြရကဘယ်တော့မှစပြီးတော့အာစကြရလဲဥစဉ်တို့ဒီသူဒီမဟုတ်ဒီတက်ကြရနှစ်ခုကအတူတူပဲလားသူဒီမဟုတ်ဒီရင်းသုံးတဲ့တက်ကြရကောစာတက်ကြရဒီအဲရခိုင်တို့ရဲ့ရိုးရတက်ကြရသူဒီမဟုတ်ပမာလူတက်ကြရတူတယ်ဆိုရင်ဥစဉ်တို့ဘဲခလောက်ကစားပြီးတော့ဟိုတူခဲ့တာလေအဲဒီလိုမတူဘူးဆိုရင်အဲ့ဒါကဘယ်လိုယူလဲဆိုတော့ဆရာကြီးနဲ့ရှင်းပါဦးမဟာသက်ကရီဆိုပြီးတော့ပေါ့ဒီဒီသာသနာသက်ကြီးကိုမဟာသက်ကရီဆိုပြီးတော့ခေါ်ပါတယ်အဲ့ဒီသာသနာသက်ကြီးကိုအဲ့ဒီမှာကဒီမြန်မာနိုင်ငံကိုရောက်တာပေါ့ရောက်လာတဲ့အခါကျတော့ရှင်မင်းရဲ့ဆိုတဲ့ဒီအာရာရှိတဲ့ပုံကြီးကသူ့ဖေးရင်လည်းဖေးတယ်လို့ပြောအောင်နိုင်ရစားနေလို့ပြောဖေးမောင်စိတ်ကြောက်တယ်ဗီလင်းစီအာရီကအရှင်မင်းကြီးဘယ်ဖက်ကြီးလောက်ကိုရောက်လို့ရှိရင်တော့အရှင်မင်းကြီးနိုင်ရစားမှုမြင်နေတော့ဆိုရင်ပြကြပြီးဒီမှာကျောင်းဘာလို့လဲဆိုဖက်ကြီးကိုဖြူဖက်ကြီးကိုဖြူလိုက်ပြိုတဲ့ခါလည်းပြိုတယ်မပြိုတဲ့ခါလည်းမပြိုအဲ့ဒီတော့ဒီမဟာသက်ကြီးကိုသာသနာဆိုပြီးတော့သက်သက်ထားပြီးတော့ကောစာဆိုတာစတာဟာ AD 638မှာစအဲ့ဒါကြောင့်အဲ့မြောက်ဒီကောသာကို638ကိုပေါင်းလိုက်ရင်ဒီခရစ်တန်တွေကိုရတာပဲအဲ့တော့ယင်အဲ့ဒီသမုဒ္ဒရမင်းလားသူကဖြိုလိုက်ဖြိုလိုက်တဲ့အခါကျတော့အဲ့ဒီ638မှာပြန်စားပြန်စားလို့တိကံပြန်စားတိကံပြန်စားတော့ဒီသက်ကြီးဖြစ်လာအဲ့ဒီသက်ကြီးကိုမြမာကအမပြူမင်းမှာပြူမင်းကအဲ့လိုဖြူလိုက်ပြီးတော့စလိုက်တော့စလိုက်ပြီးတော့အဲ့ဒါကိုမြမာကလည်းစိတ်ယူတယ်ရခိုင်ကလည်းစိတ်ယူတယ်ချန်လည်းယူတယ်ဒီယူရီယာလည်းယူတယ်လာအိုစ်လည်းယူတယ်ကမ္ဘောဒီးယားလည်းအဲ့ဒီကောဇာ B အမဗမစ်ယူရာ B ဆိုပြီးတော့ပုံမှန်ထိုင်းနေရတယ်သူတို့တက်ပြီးစပြီးတော့အဲ့တော့မြန်မာပြည်မှာတီဟဘလူးဆိုတဲ့မင်းအဖေကိုတတ်တဲ့နေဖေကိုတတ်တဲ့အတွက်အရှင်မင်းကြီးရတယ်နတ်သက်တော်ရှင်မှာမဟုတ်ဘူးဆိုတော့သူလည်းဖြိုးဖို့တော့ကြိုးစားတယ်။ဒါတက်ကမပြူသူပဲပြောတယ်။တက်ကမပြူသူဖြိုးလို့သာပြူရလို့ရှိရင်တက်ကအခုဒီ1300နဲ့ဘယ်လောက်ဘယ်လောက်လဲဘူးခေါ်တာအာသောက်တော့ပြဿနာရှိမှာမဟုတ်ဘူးဒီကိုသူပြိုခဲ့လို့ရှိရင်အဲ1000ပြိုမှာမဟုတ်ဘူးပြတာအဲမပြိုခဲ့လို့ကံကောင်းအဲ့တော့အဲ့ဒါလူမဟာသက်ကြီးကို6638မှာဖြိုလိုက်တဲ့သက်ကြီးအခုဒီဆက်ပြီးတော့ယူလာတာယူလာတာကောစာဆိုဖြစ်နေတာပေါ့အဲ့တော့ဒီဟာကိုစက္ကဆိုတော့အိန္ဒိယမှာစက္ကဆိုဇန်နဲ့စက္ကရီဂျီနယ်period ဆိုပြီးတော့လဲခေါ်ပါတယ်ဒါမဲ့ဒီဟာအိန္ဒိယမှာလည်းပျောက်သွားတော့ဗျာဆိုတော့ဘုရားဘာသာမင်းဆက်ကလည်းပျောက်တယ်ဟိုဟိန္ဒူမင်းဆက်ကလည်းပျောက်သွားတော့ဒီမဟာမင်းတဲ့နေကအုပ်ချုပ်လိုက်တဲ့ခါကျတော့သူတို့ဟိဂျီဖက်ကြီးကိုယူလိုက်တော့ပုံပြရတယ်ဆိုတော့အဲဒီငါတော့အိန္ဒိယမှာတော့ပျောက်သွားတော့အဲ့တော့ရှေ့တောင်ရှာမှာထဲရောက်တာဘုရားဘာသာထုံးရတဲ့တိုက်ကြီးမှာတော့ဒီဖက်ကြီးကဆက်ပြီးတော့